René, mi ha trovato per Coburn e di là se mai è una serie di René che è una riunione e mi ha detto che è una riunione di un'altra cosa che è una riunione di un'altra cosa che è una riunione di un'altra cosa ဘုရားကထောတာဘုရားရှင်ကိုမြတ်ကိုအားလုံးနဲ့အုပ်ချုပ်မှုပြီးတော့ချစ်ခိုးလိုက်ကြရအောင်နမောတစ္စာဘုရားစိတ်ချင်းကျရင်စိတ်ကြဝိသုဒ္ဓိလို့ခေါ်သီလဝိသုဒ္ဓိရဲ့စိတ်ကြဝိသုဒ္ဓိရဲ့ဒိဋ္ဌိဝိသုဒ္ဓိနောက်တစ်ခုကေခဝုတ္တေနဝိသုဒ္ဓိကေခဆိုတာကယုံမတန်တရားဘုရားဆိုတာရှင်ရာမဟုတ်ရလားမဟုတ်ဒီအတိဘောကအတိဘောကနေဒီဘောကိုရောက်လာတယ်ဆိုတာဟုတ်ကောဟုတ်ရလားတခါအနန္တယုတ်တရားတန်တရားလေးဒီသောတန်းရဲ့ဘောကခန္ဓာဆိုတာရောက်ဖို့မယ်ပြဲအဲ့ဒါကိုဟုတ်ရဲ့လားဆိုပြီးတော့စိတ်ထဲမှာတန်တရာလုံမခြင်းဆိုတဲ့တန်တရာအဲ့ဒါကိုကင်ခါလို့ခေါ်တယ်အဲ့ဒီကင်ခါကနေလွတ်ရောက်တာကိုဝိတရဏတန်တရာရှင်းသွားတယ်ဘောတန်တရာရှင်းသွားရင်ဒါပါလေအမြင်ရှင်းပြသွားတာအဲ့ဒီအမြင်ရှင်းပြတာကိုဒါကင်ခါဝိတရဏဟုဆိုပြီးတော့ခေါ်တယ်နောက်နံပါတ်5ဣလာဝုဒ္ဓိယစေတဝုဒ္ဓိယဒိဋ္ဌိဝုဒ္ဓိယကေခာဝိကရဏဝုဒ္ဓိယမက္ကမက္ကညာဏတတနာဝုဒ္ဓိမက္ကမက္ကအဲ့ဒီစကားလေးပေါ့နော်ဘုန်းကြီးတို့ပါဠိကရာလေးရနှစ်ခုပေါက်ထားစာလို့ဆိုတော့တမတ်လို့ခေါ်တယ်စကားတစ်ခုကိုပေါက်ဆက်ထားမက္ကနဲ့အမက္ကဘာနဲ့ပါအာဆိုတဲ့စကားလုံးကဘုန်းကြီးမြန်မာလို့ဆိုရင်မဆိုတဲ့စကားလုံးကိုကိုစားပြုတ်မက္ကတိလမ်းမှန်ဆိုရင်အမက္ကတိလမ်းမှားပဲအဋ္ဌိရှိတယ်ဆိုရင်နာလေးနဲ့ပေါင်းဆက်လိုက်နာအဋ္ဌိမရှိဘူးနာအဋ္ဌိနော်အဋ္ဌိကရှိတာမရှိဘူးဆိုတော့ရှိရနာနာအဋ္ဌိသို့တော့ပါဠိတရဏီယပုဏ္ဏပုတ်ပုဏ္ဏပုတ်ရဲ့ဓာတ်ထဲမှာကတရဆိုမရှိရအာဆိုတာတရနတ်အဋ္ဌိဆိုအာဆိုတာဈာလျက်ခန့်နေတော့အဲ့ဒီအာကိုဖြောက်ပြလိုက်တော့နတ်ဋ္ဌိလို့ဖြစ်သွားတာ။ကာယ ानु ပတ္တနာကာယ ानु ပတ္တနာအနုပတ္တနာဆိုနော်ဉာဏ်နဲ့ကြည့်။သူရဲ့ဘုရင်တယ်ဆိုတာအနုပတ္တအပါဆိုတော့ရှေ့ကကာယဆိုတာယုတ်တရားအဲ့ဒီနှစ်ခုကိုပေါင်းဆက်လိုက်တော့အဲ့ဒီအာဆိုတာကလေးကဖြောက်သွားတယ်။ကာယ ानु ပတ္တနာအကျိုးကိုဝေဒနာဥပဒနာဝေဒနာဥပဒနာစိတ်ဓာတ်ဥပဒနာစိတ်ဓာတ်ဥပဒနာဓမ္မဥပဒနာဓမ္မဥပဒနာပြောရတာပုံတစ်ခုပေါင်းလိုက်ရင်ခန္ဓာဈာထဲမှာတရဆိုတာဈာခံမရဘူးအဲ့ဒီတရလေးတွေဖြောက်ပြရတယ်အာဟာတိဥဥေအေဘောအဲ့အဲ့ဒီတရအကုန်လုံးဖြောက်ပြရတယ်ဒါတော့ပါဠိကရာနိယအဲ့တော့မက္ကမက္ကမက္ကနဲ့အမက္ကမက္ကကလမ်းမှာအမက္ကကလမ်းမှာအဲ့ဒီတစ်ခုပေါက်ဆက်လိုက်တော့မက္ကမက္ကလို့ဒီလိုဖြစ်သွားတာဒါကလမ်းမှာလေဒါကလမ်းမှာလေလို့ခွဲခြားပြီးတော့နော်သိတဲ့နော်သဘောတရားတွေအဲ့ဒါကမက္ကမက္ကညာဏတ္တနာဝိသုဒ္ဓိ
နောက်နံပါတ်6ပฏิပဒါဥပ္ပိအကျင့်စင်ကျင့်မေတ္တာပဒဉာဏရတနာဥပ္ပိကအတိစင်ကျင့်သွားတယ်ကောင်းမွန်ပြီးသွားပြီဒါကတော့တကယ်ကိုမဲ့ဉာဏ်ဘုံဉာဏ်ရနိုင်တဲ့လက်ကြောင်းလဲဆိုတော့သိသွားပြီဒါကြောင့်အတိစင်ကျင့်ရလို့မေတ္တာမေတ္တာဉာဏ်နဲ့ပฏิပဒါဥပ္ပိကိုခေါ်တယ်နောက်တစ်ခုကပฏิပဒါဥပ္ပိအကျင့်နေတာလဲပြောအမျိုးမျိုးရှိတာဟုတ်တယ်အတိတ်တွေနဲ့ပဲအဲဒီလိုမျိုးသူတို့ဟာနဲ့ကျင့်နေကြတာတဲ့ဘာသာကြားတွေလည်းဒီလိုမျိုးသူတို့ဟာနဲ့ကျင့်နေကြတာလေသို့တော့အဲ့ဒီအကျင့်တကယ်ကိုမှန်ကန်ရလားဆိုပြီးတော့ဒါကိုတော့စစ်တက်ထွက်ရအကျိုးလည်းဒုက္ခကျင့်နေလို့ဆိုပြီးတော့ဟာအိန္ဒိယနိုင်ငံဆိုရင်အမျိုးမျိုးကျင့်နေကြတဲ့ပုဂ္ဂိုလ်တွေများကြီးပဲဒီထဲမှာဗုဒ္ဓဘာသာကျူတဲ့ပုဂ္ဂိုလ်တွေအများကြီးရှိဗုဒ္ဓဘာသာရောက်လိုက်တာတဲ့ကခါတဲ့ကိုယ်ကိုယုံနေကိုနော်ကိုယ်တွင်းနဲ့ကိုအမျိုးမျိုးတခါတည်းဘုရားကိုပူဇော်နေကြ။ဒါနဲ့ဘာသာကြားနေဆိုထမ်းနဲ့ဗုဒ္ဓဘာသာတဲ့မှာတော့နော်အမျိုးမျိုးကျင့်နေတွေကကွဲပြားနေကြတယ်။ကွဲပြားနေကြ။ဒီအဲ့ဒီအကျင့်တွေမှန်ပြလို့ရည်ကြည်သူရဲ့ဒီမှတ်ချက်ကပါတယ်ဒုက္ခငြိမ်းဖို့ဘဝဒုလာရနေရဲ့ဒုက္ခဒုလာပြရတယ်အဲ့တော့အဲ့ဒီဘဝခန္ဓာကြီးချုပ်ရင်းကိုယတိဒီခန္ဓာကြီးချုပ်ရင်းမှာတက်တာနိဗ္ဗာန်လို့ပြောတယ်နိဗ္ဗာန်ဆိုတာနော်ဘုအဝေးကရှိရဖြစ်နေခန္ဓာနာမှာရှိနိဗ္ဗာန်ကခန္ဓာပฏิပတ္တနိဗ္ဗာန်ကနိဗ္ဗာန်ကခန္ဓာပฏิပတ္တခန္ဓာနဲ့ဆက်ဆက်နေအခုနဲ့အရေးလို့ပေါ့သဘောတရားနဲ့တော့တူအခုနဲ့အရေးဆိုတာစိတ်ကျင်တဲ့သဘောတရားတစ်ခုပဲသို့သောဆက်ဆက်ပူတယ်ဆိုရင်မသိလို့အေးတယ်ဆိုရင်မပူလို့ဆက်ဆက်လို့ရှိတယ်။ဒါမြေသဘောတရားကြီးတူလားမတူဘူး။အရှိတောင်ကြောက်မြောက်ပဲ။ဖြတ်တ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 တ်။သဘောတရားကြီးမတူဘူးဆက်ဆက်နေတယ်။အပူနဲ့အေး။နိဗ္ဗာန်နဲ့ခန္ဓာလေးဒီတိုင်းပဲ။ခန္ဓာကအပူဆိုတော့နိဗ္ဗာန်ကအေးပေါ့။အဲ့ဒီခန္ဓာမရှိတဲ့နေရာကြီးနိဗ္ဗာန်လေ။နိဗ္ဗာန်ဆိုတော့ဘုအဝေးကြီးမှာရှိတယ်လို့ဘာမတူရင်။ကိုယ်နာမှာရှိ။ကိုယ်နာဆိုဒီခန္ဓာနာမှာရှိ။အဲ့ဒီခန္ဓာဒုက္ခကြီးချုပ်ငြိမ်းတဲ့နေရာဒီနေ့မှာဖြစ်သွားရှင်သာရိပုတ္တရာဘယ်မှာပြိဋ္ဌာန်ဆံတယ်ဆိုရင်သူဖောင်းနေခဲ့တဲ့အဲ့ခန်းမှာပြိဋ္ဌာန်ဆံတယ်။အာဒီငါရဲ့နေခင်ကြီးကိုသွားပြီးတော့တရားဟောရအောင်ပဲငါရဲ့နေခင်ကြီးဟာအယူမစင်ကြဘူးဒိဋ္ဌိဘူးတော်ပြီးမဖြစ်သေးဘူးပေါ့သူဒိဋ္ဌိကရေရိုဒိဋ္ဌိမဟုတ်ဘူးဘုန်းကြီးတို့လည်းဒိဋ္ဌိရှိတော့ရှိတယ်အဲ့ဒီဒိဋ္ဌိကသက္ကာယဒိဋ္ဌိပဲမိစ္ဆာတိတိလို့ရှိတော့နော်ဘုရားဘာသာတွေမှာမိစ္ဆာတိတိရှိတော့သို့တော်သက်ကာယဒိဋ္ဌိရောရှိသေးတယ်ခုနကပြောတဲ့အရှင်သာတိဘုရားရဲ့မိခင်ကြီးကနော်ရူပသာရိအယူလွဲနေတာမိစ္ဆာတိတိတော့ငါတော့ပြီတော့တရားဟောရအောင်ပဲဓမ္မနာတောင်းဝင်ခြင်းပဲသာတိဆိုတာမိဘကိုယေရှုဆက်ရမယ်အဲ့တော့ငါမိခင်ကြီးဟာပစ္စည်းဥစ္စာပြေဆုံးတဲ့ကျေဝါလေဘာတစ်ခုမှလူမချင်းမရှိဘူးသို့တော်သူ့မှာဓမ္မအတိညာလေးတော့လူသေးတယ်အဲ့ဒီအတိညာလေးကိုဟာသွားပြီးတော့မိမဖြစ်လေမိခင်ကျေစုအကျေဆက်ခြင်းလို့ဆိုပြီးတော့ဇာတိဘာကိုပြန်ကြွတာဒါကြောင့်เนาะဓမ္မနဲ့ကျေစုဆက်မိဘကျေစုကြည်ပါလေအဲ့တော့အစင်တာလေးဘုရားအဲ့ဒီတရားတစ်ခါမှာဖောင်းမြင်ရတဲ့အရာတရားမှာတကယ်တော့ပြီးတော့မိခင်ဒီတရားဟောအဲ့ဒီကပရိနိဗ္ဗာန်ဆံသွားတယ်။ဘယ်မှာပရိနိဗ္ဗာန်ဆံရလဲအရာတရားမှာပရိနိဗ္ဗာန်ဆံတာ။ဒါဆိုရင်အရှင်သာရိပုတ္တရဲ့နိဗ္ဗာန်ကြီးအဲ့ဒီအရာတရားလေးပြောရတာကခန္ဓာဒုက္ခကြီးချုပ်ငြိမ်းတဲ့နေရာကြီးအဲ့ဒါပါလေနိဗ္ဗာန်ပါပဲ။အခုပြန်ကြည့်ငြိမ့်သွားရင်ဒါအတိတ်ဓာတ်ဆိုတာကဖြစ်လာတာလေ။အဲ့ဒီအတိတ်ဓာတ်ဒီနော်နိဗ္ဗာန်လေတရားအခြားရှိတယ်လို့ထင်တယ်။ဒါနဲ့အဲ့ဒီနိဗ္ဗာန်ရဖို့အတွက်ဘုန်းကြီးတို့ဒီပြင့်နေတွေကိုပြင့်နေကြရတာအဲ့ဒီပြင့်နေတွေမှန်ကန်ဖို့အရေးကြီးအကျင့်မှန်ရအကျင့်စင်ကြရအဲ့ဒါကိုဘာပြောလဲပฏิပဒါဝိတ္တိတကယ်ကိုပဲနိဗ္ဗာန်ရောက်ကြောင်းအကျင့်နောက်ဆုံးနံပါတ်၃ကဘာလဲဆိုရင်ဉာဏ်ရတနာဝိတ္တိဉာဏ်တတနာဝိတ္တိနိဗ္ဗာန်ကိုကောင်းကောင်းမြင်နဲ့ဉာဏ်ပေါ့ခုဘုန်းကြီးတို့တရားဓမ္မတွေနိဗ္ဗာန်အကြောင်းနော်စဉ်းစားတယ်နိဗ္ဗာန်အကြောင်းတွေးတယ်ဇာလိုပြောပြဆိုဥပ္ပဒမနုတ္တိပေါ့အနိဗ္ဗာန်အကြောင်းစဉ်းနေတယ်ဆိုတာကဘ
ခွန်ကြီးတို့ကမှတ်စာပြီးတော့စင်ပြင်ရနော်အဲ့ဒါကိုအနုမာနလို့ခေါ်တယ်တကယ်လို့ပဲလက်တွေ့ကြည့်တယ်လို့နော်လက်တွေ့မြင်ရတယ်လို့ကိုယ့်မျက်လုံးနဲ့ကြည့်တယ်လို့ဒီလောက်ထိရှင်းရှင်းလင်းလင်းမသိသေးဘူးမျက်မြင်ပညာရသွားပြီဆိုရင်တော့မျက်လုံးနဲ့မြင်ရတယ်လို့နိဗ္ဗာန်ကိုကောင်းကောင်းကြီးမြင်သွားပြီဒါဆိုရင်အဲ့ဒါလမ်းဆုံးပဲမဉ္ဇဉ်လေးပါးကိုဉာဏ်တတ္တနာဝိသုဒ္ဓိလို့ခေါ်တယ်အဲ့ဒါဘုန်းကြီးတို့ရဲ့နောက်ဆုံးပန်းတယ်ပေါ့အဲ့ဒီဉာဏ်တတ္တဝိသုဒ္ဓိကိုရည်ရည်ဆိုရင်အရှိကလာပါလေသီလစင်ကြရပါစင်ကြရသီလစင်ကြပါဗျာအာတိသီလပတိတ္တသကလေယာနာနိစ္စမာတုကံဘမုကတ္တဝဓမ္မနံတတ္တမသီလံဝိလောတေသီလံသီလတိကုသလဓမ္မနံကုသိုလ်တရားတို့ရဲ့အာတိအစပဲသီလံသီလတိကလျာဏေသာကောင်းမှုတရားတို့ရဲ့မာတုကအမိတဘွယ်နဲ့ဖြစ်ပါ၏တတ္တမသူတောင်သီလံသီလကိုဝိလောတေရေစင်ကြအောင်သုံးကြရ၏သီလဒီကုသိုလ်ရဲ့အစသီလဒီကုသိုလ်အလုံးရဲ့မိခင်နဲ့တွေ့ရဲ့ဆိုတော့သီလဗေဒရဲ့ဒါဘဝရဲ့အခြေကအုံမြင့်လို့ဒီလိုပြောလို့မရဘူးလားမရပါဘူးဗျာဒါကြအဲ့ဒီသီလစင်တရားပဲဘုန်းကြီးတွေဒီကြတာမင်းများဘုရားရဘူးညာတတ္တနာဝိတုဒ္ဓိရဘူးဒီတရားတွေကိုကြည့်နေကြတာအဲ့လိုတရားတွေဖြစ်တဲ့အခါမှာအခြေခံလုံလောက်ဖို့လိုအပ်တယ်အခြေခံလုံလောက်ဖို့လိုအပ်တယ်တက်တာသောက်ပြေသောက်တဲ့အခါမှာအုံမြက်ခိုင်ခန့်ဖို့လိုတယ်လို့ပဲတရားတော်တွေပြည့်ညာပြောအပ်တဲ့အခါမှာအခြေခံပြည့်စုံဖို့လိုတယ်အဲ့ဒီအခြေခံကဘာလဲဆိုတော့ဒီကစင်တရားပဲလူတွေအဲ့ဆိုတော့၅ပါးသီလပေါ့နော်၅ပါးသီလလုံရဲ့အဲ့ဒါသီလစင်တယ်ပြီနောက်တစ်ခုကတမ္မာအာဇီဝလူရဲ့လို့ဖြစ်လာတဲ့ကုဘဝရဲ့ရည်ပညာကိုပြသရဘဝမျက်ဉာဏ်ကိုလည်းစာရေးဝိရဉ္ဇဉ်ခံရဆိုပြီးတော့အဲ့ဒီအခြေသုံးပါးတွေရောကံရအဲ့လိုရောကံတဲ့အခါမှာကိုယ့်ရဲ့အလုပ်ပြီးစင်ကြယ်ဖို့လုပ်ရတယ်။အလုပ်စင်ကြယ်ရင်အဲ့ဒါသမာအာဇီဝပဲ။အလုပ်မစင်ကြယ်ဘူးဆိုရင်အဲ့ဒါမိစ္ဆာအာဇီဝဖြစ်သွားတယ်။မိစ္ဆာအာဇီဝဆိုရင်ဒီလမစင်ကြယ်တော့ဒီလမစင်ကြယ်ရင်ဒီလဝိတုဒ္ဓိကိုပြုတ်လို့မရတော့အဲ့တော့သီလဝိတုဒ္ဓိဖြစ်ဖို့အတွက်ငါးပါးသီလလုံရ၆တခုသမာအာဇီဝဖြစ်ရမယ်ဒါဆိုရင်ပြည့်စုံပြီသို့တော့ငါးပါးသီလလုံရမယ်ဆိုတော့ဒါလေးကမေဖို့တစ်ခုနော်မေဖို့ထုတ်เสียတစ်ခုတော့ရှိတာပဏ္ဏတိပါဒအာရိဏဒါနပုရိယဆုံးမတော့ဘေးကရတစ်ခါတည်းရအဲ့ဒီအကုသိုလ်တွေမတိမတာလုံပြတ်တယ်သို့တော့မေတ္တာပို့တာဖြစ်နေသလားဟောဒါလေးကစင်ပြာဟိုရေလုံးရဲ့တဉ္ဇဉ်ရဲ့သာဂိတသာတရားဟောတယ်အဲ့ဒါယောဂီတယောက်ကဘုန်းကြီးကိုစာလေးရေးပြီးတော့မေးအရှင်ဘုရားတဲ့သောတာပန်ဆိုတဲ့ပုဂ္ဂိုလ်ဒီကျိုးလို့ခြင်းလို့သတ်သေးလားသောတာပန်ဆိုတော့ပဏ္ဏိပါဒမလုံးကြည့်တော့ဘူးကြာအဲ့တော့သောတာပန်ဆိုတဲ့ပုဂ္ဂိုလ်ကြီးတဲ့တဘိုးလိုချင်းတို့တက်သေးလားကြည့်ရတာသူ့ကိုယ်ကိုသောတာပန်ချင်းရန်ကြည့်ရဲကိုယ့်ကိုယ်ကိုလည်းသောတာပန်လိုချင်းရဲ့တဘိုးကိုလည်းမတက်သေးဘူးနိမ့်နဥစ္စာလေးဝိညာဉ်ဖတ်ပြီးတော့ပြောပြီးတယ်ဩသူ့ကိုယ်ကိုသာမညာကုန်လည်းရပြီးတော့ချင်းနေလားမသိဘူးပေါ့တကယ်တော့သောတာပန်ပုဂ္ဂိုလ်မှန်တယ်ညာဒိဋ္ဌိညီတိသရဝါကိုမှမတက်တော့ဘူးသောတော်ဘုန်းကြီးတို့ပြုစဉ်ပုဂ္ဂိုလ်ရဲ့ကြားတော့တခါတည်းကတတ်မိတယ်ပေါ့ဗျာ။ဒါနဲ့အဲ့လိုတတ်မိတိုင်းမတ္တဘုရားဖြစ်သလား။ဟော။ဒီမေဘုံဘုရား။အဲ့တော့ပြုစဉ်လောကမှာအပြစ်ကင်းတဲ့ပုဂ္ဂိုလ်ဆိုတာပြောမှမရှိဘူး။အဲ့ဒီအပြစ်ဒီမလွန်ခဲ့ဖို့ရည်ကြည့်တယ်။မတ္တဘုရားအတင်းနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့အဲ့တမန်လူဝိညာဉ်ပုဂ္ဂိုလ်တည်းဆိုတော့၄မျိုးပြောထားတယ်။ဘုန်းကြီးတို့ယဟန်တော်များအပြည့်ဆိုတော့၅မျိုးပြောထားတယ်။အံဒီရဲ့၅မျိုးလူပုဂ္ဂိုလ်အပြည့်ဆိုတော့၄မျိုးမေတ္တာပူဇာအံဒီရဲ့၄မျိုးနံပါတ်၁ပြိမှုကြီး၅မျိုးကိုမလွတ်ပြရဘူး
အလုံးသိပါတဲ့အမေသက်ခြင်းအဖေသက်ခြင်းယဟန္တာသက်ခြင်းပြီးတော့မြတ်စွာဘုရားကိုတွေ့ခြင်းပြုတော်ဆိုခြင်းနောက်ဆုံးကတန်ခါအတင်းခွဲခြင်းဓမ္မကိုအတ္တမဆိုပြီးတော့နော်ကျောင်းမြန်လုပ်တယ်ပေါ့အဲ့ဒါကိုတန်ခါတဲ့ခွဲဓမ္မဝိရိယနဲ့အကြည့်နေတဲ့တဏှာအစီအုံကြီးကြိုကွဲသွားပါနော်အတ္တမဆိုပြီးတော့တွေးတော်အတ္တမကိုဓမ္မလုပ်တယ်ကုသိုလ်ကိုအကုသိုလ်လုပ်တယ်ပေါ့အဲ့ဒါကိုတဏှာနဲ့ခွဲတယ်တဏှာဒိရကအဲ့ဒီပြိမှုကြီး၅မျိုးကိုလုံးထုတ်လိုက်ရင်တော့ဒီဘုဟုဒီဘဝမှာဘယ်တော့မှနော်ဘယ်နည်းနဲ့မှမညံ့ခွန်ရမရနိုင်ဘူးတဲ့မေတ္တာပူဇာအနေဖြစ်သွားတယ်အဲ့တော့ပါဠိပါဒဆိုတဲ့နေရာမှာအဲ့ဒီလိုအဘောတရားလေးတွေပေါ့နော်ခွဲခြားပြီးတော့နားလည်ဖို့လိုတယ်။တဘူတတ္တရှင်တတ္တကတော့ဘိသေရေတော်တော်များများမခင်ကြဘူးပြန်နော်။သို့တော့မေတ္တာပူဇာအန္တင်ဖြစ်ပါမေတ္တာပူဇာသုတိကအမေတ္တာအဖေတ္တာဒါဆိုတော့သွားပြီဒီဘဝနော်ဘယ်နည်းနဲ့မှမဖြစ်မရနိုင်တော့ဘူး။နောက်တဲ့ခုမိစ္ဆာဒိဋ္ဌိအယူလွဲနေတယ်ရိုးရိုးအယူလွဲတာမဟုတ်ဘူးနိယတနော်တယူတန်ဘယ်သူမှချစ်ချွတ်လို့မရတော့ဘူးအဲ့လိုမိစ္ဆာဒိဋ္ဌိမျိုးကြည့်ပါလားအရှင်သာတိဘုဒ္ဓရဲ့မိခင်ကြီးဆိုတာအစပိုင်းကမိစ္ဆာဒိဋ္ဌိပဲဒါပေမဲ့အရှင်သာတိဘုဒ္ဓကတရားဟောလိုက်တော့အကျွတ်တရားရပြီးတော့ဘုဒ္ဓကဖြစ်သွားတယ်ယိုယိုမိစ္ဆာဒိဋ္ဌိပေါ့မိစ္ဆာဒိဋ္ဌိမျိုးမိစ္ဆာဒိဋ္ဌိပဲဆိုတော့ယိုယိုမိစ္ဆာဒိဋ္ဌိအခုပြောမှာကနိယတမိစ္ဆာဒိဋ္ဌိတည်ယူတာဘယ်သူမှနော်ချစ်ချွတ်လို့မရဘူးဆိုတဲ့ပုဂ္ဂိုလ်မျိုးအဲ့ဒီဘုရားလည်းပဲမဲ့ဘုမရနိုင်ဘူးနောက်နောက်တော့ထုံထိုင်ချင်းအပ်ဘုရားတော်မိခင်ဝါကြတိုင်းပါပရိဒဏ်ရဲ့နေနေဆိုတဲ့အခါအစတော့ဖြစ်တဲ့စိတ်လေးကိုပရိဒဏ်ရဲ့စိတ်တို့ဒီလိုပြောတယ်ဘာသာစိတ်ပရိဒဏ်ရဲ့စိတ်ပါဘဝတစ်ခုနေကောင်းချုပ်တော့သိတယ်အဲ့ဒါဆိုတော့သုတိစေပါစေသုတိစေပါဗျာအဲ့တော့ဘဝတစ်ခုမှာအစတော့ဖြစ်တဲ့စိတ်ကိုပဋိသင်္ဍေစေဘဝတစ်ခုမှာနောက်ဆုံးဖြစ်တဲ့စိတ်ကိုသုတိစေဖြစ်လိုက်ပြေလိုက်မွေလိုက်သိလိုက်ပဋိသင်္ဍေဖြစ်လိုက်သုတိဖြစ်လိုက်သုတိပြီးတော့ပဋိသင်္ဍေဖြစ်လိုက်အဲ့ဒီသုတိသေးတာနဲ့ပဋိသင်္ဍေပဋိသင်္ဍေပေါ့ဘုန်းကြီးတို့ပါဠိရပဋိသန္ဓေဒီလိုပြောတာတို့တော့မြန်မာကျပဋိသန္ဓေကိုဒီလိုဆုံးကြအဲ့ဒီပဋိသန္ဓေစိတ်နဲ့ဈာထဲမှာကာလတစ်ခုခြားတယ်ဆိုတာရှိဘူးသူပြေကဖြစ်ပြီးရင်ပြတ်သွားတယ်အဲ့ဒီပြတ်တဲ့နောက်ထပ်ပါလေပဋိသန္ဓေဘဝတစ်ခုချက်ချင်းချက်တာဈာထဲမှာကာလတစ်ခုဆက်ဆက်ကန့်တော့မခြားဘူးဒါဆိုရင်ပဋိသန္ဓေတဘောပေါက်ပြီးသိပြီးရင်အိမ်မှာခုနှစ်ရက်နေတာလို့နော်ငါးရက်လောက်နေတာလို့ဆိုရယ်အယူဆကြီးရပုံကြီးတော့အပြီးတမှာအမြင်နဲ့ကြည့်မယ်ဆိုရယ်အဲ့ဒါမှားရင်းရဲ့အယူဆတွေလေစုပြီးနဲ့ပဋိကံရထားတယ်ဆိုတာနော်ကာလတစ်ခုခြားတယ်ဆိုတာမရှိဘူးဒီဘက်ကပြက်လိုက်တာနဲ့ကိုယ်ဘက်ကပါလေဖြစ်သွားတယ်အဲ့ဒီအစာလုံးဖြစ်တဲ့စိတ်ကိုပဋိကံရဲ့စိတ်ကျန်တဲ့ဘုံဘုံတိနဲ့ဘုံပြီးတော့လူဘုံကိုကြည့်လိုက်မိခင်ဝါကြတဲ့မပိတ္တနေပြီဆိုတော့အစာလုံးဖြစ်တော့ဖြစ်ပေါ်လာတဲ့စေလေးသည်ပရိဒဏ်ရေစိတ်အဲ့ဒီပရိဒဏ်ရေစိတ်တချို့ကဉာဏ်ပါတချို့ကဉာဏ်မပါဘူးပရိဒဏ်ရေတော့ပရိဒဏ်ရေပဲတိုင်းတဲ့တချို့ပုဂ္ဂိုလ်များဉာဏ်ပါတယ်အဲ့ဒါကိုသတ်တာဒီဟိပုဂ္ဂိုလ်တို့ခေါ်တယ်ဘာလို့ဒီဟိပုဂ္ဂိုလ်ပါဗျာတကယ်ကမြင်မပါဘူးဒွိဟိတ်ပုဂ္ဂိုလ်လို့ခေါ်တယ်ဘယ်လိုခေါ်လဲဒွိဟိတ်ပုဂ္ဂိုလ်ပါဗျာတိဟိတ်ထိတ်သုံးပါရှိတဲ့ပုဂ္ဂိုလ်လောဘရဲ့စံကျင်ပဲအလောဘဒေါသရဲ့စံကျင်ပဲအဒေါသမောဟရဲ့စံကျင်ပဲအမောဟပညာအမောဟဆိုပညာကိုပြောအဒေါသဆိုမေတ္တာကိုပြောတာကုသိုလ်ဖြစ်ခြင်းရဲ့အကြောင်းသုံးမျိုးအကြောင်းပြုလို့ထိတ်လို့ခေါ်တယ်အဲ့ဒါကိုဟေတုတစ္ဆယောဟေတုဟေတုသံယုတ်ကန္တာဓမ္မနာ
ယံသမုဒ္ဓံအိသရူပနာဟိတုပစ္စေနပစ္စယောအဲ့ဒီကုသဝေကလည်းအကြောင်းဆုံးယုတ်လောဘဒေါသမောဟအကုသဝေကအကြောင်းဆုံးယုတ်လောဘဒေါသမောဟကုသဝေကလည်းအကြောင်းဆုံးယုတ်အလောဘအဒေါသအမောဟအမောဟဒီပညာအဲ့ကုသဝေကအကြောင်းဆုံးယုတ်ပညာပါအဲ့ဒီပညာကိုနှုတ်လိုက်ရင်နှစ်မျိုးပဲကြံတယ်နှစ်မျိုးဆိုတော့ဒွိယောခေါ်တယ်เนาะဖိတ်ဆိုတာအကြောင်းဒွိယာနှစ်သုံးမျိုးဆိုတော့တိလို့ခေါ်တယ်ဖိတ်သုံးပါအလောဘအဒေါသအမောဟခေါ်ရဲ့ပညာအဲ့ဒီဖိတ်သုံးပါရှိလို့တိဟိပုဂ္ဂိုလ်တဲ့เนาะမြန်ပါတယ်မြန်ပါတယ်ဒါကြောင့်တိဟိပုဂ္ဂိုလ်လို့ဆိုရဲဘုဘုန်းကြီးတို့ယောဂီတွေဒါကတော့ပြောလိုက်တယ်ဒါဘာဆိုလိုတာလဲအလုံးနားလေကြတရားတော်ဟောလိုက်တယ်ဒါဘာကိုပြောတာလဲအလုံးနားလေကြတယ်ဒါပါလေဉာဏ်ပါလို့အမောဟဆိုတဲ့ဉာဏ်ပါလို့ဒါကြောင့်အလုံးဟာတိဟိပုဂ္ဂိုလ်လေတဲ့နော်ဉာဏ်ပါတဲ့ပုဂ္ဂိုလ်ရဲ့တော့သာသင်လို့မရဒါကပြောလည်းနဲ့တော့သူထင်ရသူပြောသူများပြောတဲ့နားမလဲအရှင်းတော့တောင်းကြောက်ကောင်းကောင်းမသိထုံတတ်ဖြစ်ရတဲ့ပုဂ္ဂိုလ်လေနော်တခါတည်းတွေ့ရတတ်တယ်အဲ့ဒီပုဂ္ဂိုလ်ကြီးကြတော့ဘယ်နည်းနဲ့မှမက်ဘူးမရနိုင်ဘူးထုံထိုက်ဖြစ်အပ်နော်အဲ့ဒါကိုဒွိဟိတ်ပုဂ္ဂိုလ်လို့ခေါ်တယ်နဘတိပြုနေပါလို့ကိုလို့ပြုနဘတိယောယောကိစ္စတိတိမဟုတ်ဘူးအယူတံကိစ္စတိတိရှင်းကြတဲ့ပုဂ္ဂိုလ်နဘတော်ထုံထိုက်ဖြစ်အပ်တဲ့ဒွိဟိတ်ပုဂ္ဂိုလ်နဘတိအရိယပုဂ္ဂိုလ်ကိုဆွတ်ဆွဲတဲ့ပုဂ္ဂိုလ်ပြန်နည်းနဲ့မှမညာပေါ်ညာမရနိုင်ဘူးတဲ့မေတ္တာပို့တာအတ္တရဲ့အရိယဘုရားကိတ္တရဲ့သွားပြီးတော့အပြစ်တင်နိုင်နော်ဒါဆွတ်ဆွဲခြင်းတစ်မျိုးပဲတခါတော့ဘုန်းကြီးတို့ဇာတော်ကြီးတွေကတပည့်တွေခေါ်ပြီးတော့ကဲမောင်မင်းကြီးတို့ဆုံးမှာသွားကြစို့ဆိုပြီးတော့ဆုံးမှာဟောသွားအဲ့ဒီဇာတော်ကြီးမှာလေလာယောဂရှိသောကလိုက်တော့ဣန္ဒြေင်္ဂရာဟုကုကူလေးလောင်းလိုက်တယ်။အရှင်ဘုရားဒါလေးဖုံးပေးပါဗျာ။ကုနေတဲ့အချိန်မှာဖုံးပေးရင်အဆင်ပြေပါပါဗျာ။ဟော။ငါကအဆင်ပြေပြီဆိုပြီးတော့အဲ့ဒီရာဟုကုကူလေးရတဲ့အချိန်မှာလမ်းဘေးခက်လန်းလန်းမှာတစ်တုံးကြီးတစ်ခုရှိပြီ။အရင်အဝါသားလည်းမရှိဇေယျလည်းမရှိဆိုတော့ကျွန်တော်ကြီးကဒါလေးသိသွားမှစိုးလို့အဲ့ဒီတစ်တုံးကြီးမှာတစ်ခါလေအနေနဲ့ခင်းပြီးတော့အဲ့ဒီရာဟုကူကူလေးကိုဟုတ်ပြီလိုက်ဒါလေးဖုံးပြတယ်တော့ငါလီလာရောက်တော့ပြောက်သွားမှာလေဆိုပြီးတော့အဲ့ဒါလေးဖုံးပြလိုက်အဲ့ဒါကိုနောက်ကပါလာတဲ့ဒီဘက်ကထိပ်ပြီးတော့ရှက်မရှိဘူးဒီစားမောင်ကြောင်းနေကံနေဆိုရင်ကိစ္စမရှိပါဘူးအိမ်နေဆိုရင်ကိုမဆိုးသေးဘူးအခုတော့လမ်းပြည့်တဲ့တော့မော်ကွာထိုင်ပြီးတော့တစ်ခါလေးဖုံးပြရတော့လားဩသူ့ဆရာကိုတိပြီးတော့အပြင်းမြင်သွားတာအရှင်ဘုရားလေဒါအပြင်းမှာအရှင်ဘုရားကမအောင်တယ်ဘုရားဗျာလက်ပိတိအရှင်ဘုရားမဖုံးပိတိအရှင်ဘုရားတော့ကောင်းပြရဆိုပြီးတော့သူ့ဆရာတော်မင်းနဲ့မနေနိုင်တော့ဆက်ပြီးတော့ပြောပါလေရောဆိုရပါမပြောဘူးအဲ့တော့ဆက်မှာကြောက်တယ်တော့မပြီးရဲ့တဲ့ဆက်စီမင်းဘယ်အရှင်ရောက်ပြီလဲဆရာကြီးတို့ကတကယ်ကိုမြင်လိုက်တာငါရှင်နဲ့ဘယ်အရှင်ရောက်ပြီလဲတပည့်တော်ကတော့ဒါမှဖြစ်ပြီဖေ။မင်းဆက်ပြီးတော့အမထုတ်တော့လေ။မင်းအတွက်တက်လန်းမရှိတော့ဘူးငါရှင်။မင်းအတွက်တက်လန်းရှိတော့ကို့ဆရာကိုဆင်မလို့ဒီမင်းရဲ့ရဲ့ဆက်ဆက်ပြောလိုက်လေ။ငါလေနာယောဂါရှိနေတာ။အဲ့ဒါကိုမင်းကသိဘူး။ငါမှခံရက်ထက်တယ်ကွာ။ငါဆုံးကံတော့ပြန်ရကောင်းလားလို့ဒီလူလေးပြောလိုက်တယ်ဒါပေမဲ့တပါးနဲ့ဖြစ်မှာဆိုလို့ငါစိတ်ကြီးတိခတ်ပြီးတော့ဆုံးတာကြွရတယ်ဘာဒါလေးဖုံးပြလိုက်တော့ငါနေတာထိုင်တာရှိသွားတယ်ဒါကြောင့်ငါရှင်မင်းဆက်ပြီးတော့အမထုတ်တော့နေမင်းအတွက်တက်လန်းရှိတော့အဲ့ဒီမှာတောင်းပါတောင်းတော့ရခွန့်တော့ခွန့်တော့ဆက်ပြီးတော့အထုအဆင်ပြေသွားတယ်ဆိုကြတာကအကြောင်းအရာတစ်ခုကိုလေးသက်ညက်လုံးနဲ့မြေုံများနဲ့အမှန်တရားဆိုတာမသိနိုင်ဘူးဒါလေးက
ဘုန်းကြီးတော်အားလုံးပြည့်ထားရမယ်ဖြစ်ပါဘုန်းကြီးတော်လည်းဆင်းပြတော့တကယ်အထင်ကြီးတာဆရာကြီးပဲဘုန်းကြီးကပြောဦးတယ်ငါကွာတိုင်းနိုင်ငံသွားပြီတော့အဲ့မှာပရိယဝယ်ရှိလို့အဲ့တော့ဘုန်းကြီးကဘုန်းကြီးကိုပြောကြတယ်အဲ့မဲ့ထေကြီးဝါဒီဆရာကြီးကွာတဲ့ကရထိုင်ပေါ်မှာစောက်ကြောက်ထိုင်အတူဆိုးရည်ဒီကွာဒီနတ်ဒီတဲ့ဒါအဲ့ဒါကိုဖြစ်စီရမယ်ဒါလည်းအဲ့ဒီဆရာကြီးမှာတင်မနဲ့အောက်ကိုထိလို့မထိုင်နိုင်ဘူးပေါ့ပြီးတော့စောက်ပေါ်ထိုင်ရအဲ့ဒါကိုရေကဆရာကြီးကတဘောမပေါ့ဘူးသူကယောဂါစီလို့ဘလို့မှထိုင်ရလို့စောက်ပေါ်ထိုင်ရထိုင်ရလို့ပြောမှာလေအဲ့ဒါအဲ့ဒါကိုဖြစ်စီနေတာမေးကွာတတဲ့ကြည့်ပြီးမယ်အချင်းရှိဘူးကြောက်ထဲလိုက်တယ်။ဘုန်းကြီးရဲ့စိတ်ထဲမှာတန်ခါးသာပြောတယ်။ဩအကြောင်းအရာတစ်ခုကိုကိုယ်ကိုယ်တိမှသာလေရဲ့ပြောတာအကောင်းဆုံးပဲလို့ဒါလေးပါပြီးတော့စိတ်ထဲမှာဖြစ်နေတယ်နော်။ဒါကြောင့်ဘေးကနေဘယ်အရာလို့ဆိုအမှန်တရားကိုသိဖို့အတွက်အကြောင်းနဲ့အမျိုးမျိုးရှိတဲ့တချို့ကကိုယ်တိုင်မြင်အောင်များအမှန်တရားလို့ပြောလို့မရဘူး။ကိုယ်တိုင်ကြားလို့များအမှန်တရားလို့ပြောလို့မရသေးဘူး။ကာကနနာလိလပါကာကနနာလိလပါနောက်ဆုံးအနည်းချုပ်လိုက်တော့ဘုန်းကြီးကပြောတယ်လို့နိဗ္ဗာန်လို့ပြင်းရင်သူများအပြင်ကရောနေဟာပြင်းမှလည်းရောသူများအပြင်ပြောတာလို့နော်အများမကောင်းကြောင်းပြောတာလို့ဒါလေးကဟိုဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲမဟုတ်ဘူးပေါ့မဟုတ်များမဟုတ်ခဲ့ခုနကိုယ်တော်လေးကြည့်ပါပါစီရနေမိုက်လိုက်တာကွာလမ်းလေးမှာတခါလေသူကလူငယ်ဆိုတော့ရှက်တာပေါ့ညာနော်လူကြီးဆိုတော့နေတဲ့သူ့မှာရောတာဖြစ်နေတာတခါကျအဲ့ဒီအချက်ကိုသူတို့မှာနော်ထိတ်လို့မရတော့ခန္ဓာဒုက္ခကြီးရှိနေတယ်ခုနကလက်ထဲမှာစောင့်ကြောက်ခင်းနေတယ်ကျွန်တော်ကြည့်လို့ကြည့်လို့မကောင်းဘူးလေညာဒါရင်ကအသက်ကြီးတဲ့အခါမှာသူ့မှာဒုက္ခနော်လူငယ်ကြီးမသိတဲ့ဒုက္ခကြီးအများကြီးရှိအဲ့ရဘုန်းကြီးငယ်ငယ်တော့ကဘုန်းကြီးရဲ့အဖို့ဖြစ်ပြီးကမြေတွေကိုပြောတယ်အဖို့ကလည်းဘယ်လိုပဲအဖို့ကလည်းသွားလိုက်စမ်းပါအေးမင်းတို့ပြောထားငါတို့အတက်ပြီးရင်မင်းတို့သိလိမ့်မယ်သူတို့ကကိုယ်ကအဲ့ဒီအကျယ်ရောက်မှာအဲ့ဒီဒုက္ခသိတာအဲ့ဒီအကျယ်မရောက်သေးခင်အဲ့ဒီဒုက္ခမသိသေးတော့တခါတည်းရအပြည့်မြင်တတ်တယ်နော်ဒါလေးကလူကြီးနဲ့ဆက်ဆံတဲ့အခါမှာတတိထားရမယ်ချက်လေးပေါ့ပြေစကားနဲ့များသွားတော့နော်လူရဲကပါလဲဆိုတော့အရိယာပုဂ္ဂိုလ်များကိုဆွဆွဲရဘူးဆွဆွဲလိုက်တယ်ဆိုရင်မေတ္တာပူဇာအနေဖြစ်သွားတယ်ပြီးတော့တိလဝိသုဒ္ဓိတိလစင့်ကြဲဆိုတဲ့နေရာမှာတချို့မုတ်ဆိုးကနေယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်တွေရှိတယ်ဒါကြောင့်အရေးကြီးဆုံးကခုနပြောတဲ့နော်ပြိမှုကြီး၅မျိုးအဲ့ဒါမလွန်ကျူးမိဖို့အရေးကြီးတယ်အဲ့တော့ဒီလားစင်ကြယ်ရဲ့ဒီလားဥဒ္ဓုပ္ပိနောက်တစ်ခုပါစိတ်စင်ကြယ်တာကိုစိတ်တဥဒ္ဓုပ္ပိလို့ခေါ်တယ်တကယ်တော့သမာဓိရဲ့နာမ်ဘာရဲ့နာမ်လဲသမာဓိဆိုတာဒိဋ္ဌိရဲ့ဒီနေနဲ့စိတ်ရဲ့ဒီနေရဲ့လက်မှာထောက်ထားတဲ့ပြောင်းတိုင်းလေးတို့စိတ်ကလေးကဒီနေနေတယ်ဆိုရင်လောဘတို့ဒေါသတို့အတ္တတို့မာနတို့ဖြစ်ပွက်မရှိတော့ဖြစ်ပွက်မရှိရင်ဒီစိတ်ဟာစင်ကြယ်သွားပြီစင်ကြယ်သွားပြီဒါကြောင့်တမာရီအားကောင်းတဲ့စိတ်စင်ကြယ်လေးပဲသတ်ရှင်းတော်မျက်စိအမြင်ရှင်းမျက်လုံးမှာတင်္ကလာတွေဖုံးနေတယ်ဆိုရင်အမြင်ရှင်းဘူးနော်မျက်လုံးသတ်ရှင်းမှာအမြင်ရှင်းသတ်ရှင်းတော်နာအကျန်ရှင်းနော်နာကအတန်ရှင်းဘူးဆိုရင်သူများပြောတာကိုတည်တည်ထွေထွေမကြားရဘူးเนาะအပြာမရှင်းဘူးအပြာရှင်းဖို့ကဒီနာပါလေတန်ရှင်းဖို့ရည်ကြည်တန်ရှင်းတော်မျက်စိအမြင်ရှင်းတန်ရှင်းတော်နာအပြာရှင်းတန်ရှင်းတော်စိတ်အတိရှင်းတယ်အတိရှင်းတန်ရှင်းတော်စိတ်တဏှိရှင်းကြတော်စိတ်အဲ့ဒီစိတ်ရှင်းကြဖို့ကသမာဓိသမထကိုဝေအထုပတ်တဲ့ဝိပဿနာကိုဝေအထုပတ်တဲ့သမထကိုအထုရင်တော့သမာဓိကအဓိကပေါ့ဒါကဝိပဿနာအထုတဲ့သိတဲ့သမာဓိလိုတဲ့နော်အ
အနည်းဆုံးတော့ခဏိကသမာဓိလိုပါတယ်။ဘာသမာဓိ။ခဏိကသမာဓိပါဗျာ။အဲ့တော့သမာဓိအားကောင်းနေစိတ်ရှင်နေပြီ။စိတ်ရှင်ပြီလေအတိရှင်းနေပြီ။အတိရှင်းပါလေဒီတိုင်းတစ္ဆာပြီ။တစ္ဆာပြီးပါလေလမ်းဆုံးရောက်ပါ။အဲ့တော့လမ်းဆုံးရောက်ဖို့ပဲတစ္ဆာပြီးရမယ်။တစ္ဆာပြီးဖို့ပဲအတိရှင်းရမယ်။အဲ့ဒီအတိရှင်းဖို့အတွက်ကိုယ်စိတ်ကိုစင်ကြရမယ်။အဲ့ဒီစိတ်စင်ကြဖို့ပြီးသမာဓိထူထောင်ရမယ်။သမာဓိတော့လို့ရှိခဏိကသမာဓိဥပ္ပဇာရသမာဓိအပ္ပနာသမာဓိခဏိကသမာဓိအခိုက်အတန့်နဲ့တိတ်တဲ့သမာဓိကိုပြောတယ်။တဏှာရောက်ပြီဇမိနဲ့စကားမိနဲ့ပေါ့ဒါလေးပေါ်ပါလေဆက်ပြီးတော့ရှုမှတ်ရအဲ့လိုရှုမှတ်တဲ့အခါစိတ်ကလေးတည်နေသွားပြီဆိုရင်အဲ့ဒါသမာဓိအခိုက်အတန့်နဲ့တိတ်တဲ့သမာဓိဖြစ်ခြင်းတော့ခဏိကသမာဓိလို့ခေါ်တယ်။ဥပ္ပဇာရအပြုတဲ့အခါမှာလည်းဒီဘက်ဒါလေးဝိပဿနာဉာဏ်နဲ့ကြည့်ရအလို့ပဲသို့တော်ညာလည်းပဲသမာဓိရဲ့နော်အထောက်ကလူတည်းဟိုဒီနေ့ကပြောခဲ့ဒီတရားကြီးကအပြန့်အလန့်အထောက်ကိုပြုနေတတ်သမာဓိလုံငန်းနေပါလေပဲဉာဏ်ပါရပဲဉာဏ်လုံငန်းနေပါလေသမာဓိပါရပဲသီလသမာဓိပညာပြီးတော့တတိတို့နော်ဝိရိယတို့ဟန်ကျက်ဒီဒီအထောက်တာကိုပဲဒါဝိပဿနာလို့ပြောအဲ့တော့ခက်ကြမြတည်တတ်ရင်အဲ့ဒါခဏိကသမာဓိခက်ကြကြတည်တတ်ရင်ဥပ္ပစာရသမာဓိဇံရမှုမိပါဇာစွာကသမာဓိရဲ့နာမည်လေအဲ့ဒါကိုအပ္ပနာသမာဓိလို့ခေါ်တယ်အထွတ်ထိပ်သမာဓိပေါ့အဲ့တော့သမာဓိသုံးမျိုးအခက်ကြမြတည်တတ်တဲ့သမာဓိရဲ့ခက်ကြကြတည်တတ်တဲ့သမာဓိရဲ့နောက်ဆုံးအရှင်းကတော့ဇံရလေဆိုတဲ့အထွတ်ထိပ်သမာဓိရဲ့အဲ့ဒီသမာဓိကိုဘာပြောလဲဆိုရင်စိတ်တဝိတ္တိ။ဘာဝိတ္တိ။စိတ်တဝိတ္တိပါဗျာ။အဲ့ဒီကဒိဋ္ဌိဝိတ္တိ။ဒီဒိဋ္ဌိဆိုတာကတက္ကရာဒိဋ္ဌိ။ဒါအဓိက။ဒိဋ္ဌိဒိဋ္ဌိဆိုတော့ပြောပြရမလို့တော့။အဲ့တော့ဒိဋ္ဌိဝိတ္တိဆိုတာအယူစင်ပြေသွား။ဘုန်းကြီးရဲ့စိတ်ထဲမှာဒီခန္ဓာကိုဘဝခန္ဓာကြီးကိုငါပိုင်တယ်လို့ထင်နေတယ်။အဲ့တော့တကယ်တော့ကိုယ့်ရဲ့ပိုင်ဆိုင်မှုဆိုတာဘာတစ်ခုမှမရှိပါဘူး။အနတ္တအတ္တရကထေနအနိတ္တလာရှာလို့မရ။ငါဆိုတာလည်းရှာလို့မရဘူး။သူဆိုတာလည်းရှာလို့မရ။အနိတ္တလာရှာလို့မရဘူး။ငါလို့သူလို့ဆိုတာတကယ်တော့ပြည့်ညက်ပြပါလေ။တကယ်တမ်းထင်ရှားရှိတာကယုတ်တရားနဲ့နတ်တရားပဲအဲ့ဒီယုတ်တယ်ကိုသိပြီဟေးဆိုရင်အဲ့ဒီအတ္တဒိဋ္ဌိเนาะငါဆိုတဲ့အယူငါဆိုတဲ့အမြင်ရှင်းသွားတယ်ငါဆိုရှိတော့ငါဆိုဖြစ်ပေါ်ခြင်းဒီယုတ်တယ်ကိုမသိလို့ယုတ်တယ်ကိုသိတဲ့ပုဂ္ဂိုလ်မှာငါဆိုရှိတော့အဲ့တော့ဝင်ရက်ကလည်းမတဲ့အခါမှာဒါလေးအလုံးပြည့်တိလိုက်ပေါ့ဝင်ရက်ကလေးဒီယုတ်တရားပဲသာဒီသာဒီဒီယုတ်တရားလေအရာလေးကိုသိတဲ့စိတ်ကြီးနတ်တရားကိုသာလို့ရှိအခါသွားပြီဆိုရင်ခန္ဓာကိုယ်ကြီးလှုပ်ရှားနေတယ်ပေါ့သွားနေတဲ့အမူအရာရဲ့သွားနေတဲ့စိတ်ကလေးရဲ့သွားရဲ့ဆိုတာပြိတ္တရဲ့သွားနေတဲ့ရှိလို့သွားတာသွားနေတဲ့ရှိရဲ့သွားပြအကြောင်းရှိဘူးမသွားဘူးပါပဲဟောသွားခြင်းစိတ်ကြောင့်သွားတာအဲ့ဒီသွားခြင်းစိတ်ကြီးနတ်တရားသွားနေတဲ့အမူအရာဒီဒုက္ခသွားနေရတာဒီထိုင်ပဲဆိုတော့ငါထိုင်ဥမပဲဟောဒီစိတ်လေးဖြစ်လာထိုင်ရင်စိတ်ကြောင့်ထိုင်တာလေထိုင်ရင်စိတ်ကနန္တရာထိုင်နေတဲ့အမူအရာလေးကဒုက္ခအဲ့မဲ့လဲမှာရှာလို့ရပါလေတရားသက်ပြီဆိုတော့နန္တလေးကြာလာရင်ဝေဒနာလေးပေါ်လာခြေတော့ဒီပြန်လာ။အော်ခြေတော့ပြင်တယ်ဟိခြေတော့ပြင်တယ်ဟိခြေတော့ကယုတ်ပညာ။ပြင်တယ်လို့ခံစားတာကနန္တရား။ဒိဋ္ဌိဝေနာတိနန္တရားနော်။ခံစားခြင်းဒီဝေနာမို့လား။အဲ့ဒီဝေနာတိယုတ်တရားလားနန္တရား။နန္တရား။အဲ့ဒီခြေတော့ကိုကြည့်တဲ့အခါခြေတော့ကယုတ်ပညာ
နာဒီနဲ့လို့ခံရတာကညတရားအဲ့ဒီခြေတော့ဆိုတာကိုလေ့လိုက်တဲ့အခါတကယ်တော့ဘိသက်ရဲ့ခြေတော့ဆိုတာဒီနဲ့ရှာလို့မရအဲ့ဒီခြေတော့ဆိုတာကိုလေ့တဲ့အခါမှာအယုပါအသားတွေပါအကျောတွေပါတကယ်တော့အဲ့ဒါအဖြစ်ဝင်တယ်အယုလည်းပဲတယ်ဝင်အသားလည်းပဲတယ်ဝင်အကျောလည်းပဲတကယ်ချင်းလည်းမသွေးဆိုတာရှိဘူးလားရှိပါဘူးချွေးဆိုတာကိုရှိဘူးလားရှိပါဘူးအဲ့ဒါကအာဘောခြေော်လေးဆက်ပြီးအနှွေးတယ်လေးရှိတယ်အနှွေးတယ်လေးရှိအဲ့ဒါပါလေတိဇောပါပါတိဇောတကယ်အဲ့ဒီသွေးတွေကလက်ပတ်တယ်လက်ပတ်တယ်ဆိုတာအတွင်းမှာမရှိဘူးလေးရှိဘူးနော်လေးမရှိရင်လေးတယ်လေးဖြတ်မှာပေါ့လေးရှိအဲ့ဒါပါပါပါလေးကဝါရောအမွေကြတိကဒီရောဩသွေးလိုခြေလိုကအာဘောအယိုးရအသားရအကျိုးရကပထဝီဆိုတော့ကဲခြေတော့ရှာလို့ရလေလားမှန်ပါဗျာတခုချင်းတခုချင်းပြိတဲ့ရအသေးသေးလေးလည်းနိုင်ဘာမှရှိတော့ဘူးဗျာဘာမှကိုရှာလို့မရတော့အသေးသေးလေးလည်းတကယ်အယိုးအဲ့ဒီအယိုးကိုတစ်ခါလေတိတ်ကြည့်လိုက်အမုံလေးလေးဖြစ်သွားမယ်အဲ့ဒီအမုံကိုထပ်ကြည့်လိုက်နောက်ဆုံးဘာကျတော့ဒါဆုံးတည်းရဒါလေးကိုအမှုတ်ကျစ်ပြီးအမှုတ်ထက်တဲ့အိမ်အမှုတ်ထက်တဲ့နောက်ဆုံးဒုက္ခလူတွေလည်းရှိရဆိုပဲဘုန်းကြီးတို့သိဘူးဒါပြင်းနေစင်းကပြောကြတယ်နော်နောက်ဆုံးတော့ဘာမှမကြံတော့ဘူးတုံညာတော့လောကအဝိခတ်တူတဲ့မြတ်စွာဘုရားကဒီလိုပြောခဲ့ချက်သားတော့လောကဟောဒီလောကကြီးကိုဝါတဲ့တုံညာတော့တုံညာဆိုတော့ဘာရှိတုံညာတော့တုံညာတော့အဝိခတ်ကိုမြင်အောင်ကြည့်ရတစ်ခုချင်းတစ်ခုချင်းသိသိအသေးသေးလေးလာနေရင်နော်ခြေတော့တောင်ရှာမရတော့ဘူးအယိုးလည်းရှာမရတော့ဘူးအကျော်လည်းရှာမရတော့ပြတွေးအဲ့ဒီတွေးလည်းပေးသားအမှုဖြစ်သွားရင်ကဲဘာတနည်းတက်တော့ရှာလို့ရပြီလားဒါဆိုရင်ဒီကြပြီအနှစ်သာရဘာမှမရှိဘူးအဲ့ဒါကြီးကငါတို့သူတို့ပြောနေတယ်ဆိုတော့ဒါမှန်ကန်တဲ့အမြင်ကိုပြောလို့ရပါလားအဲ့ဒါဘိသေရုပ်ရဲ့ဉာဏ်ကိုသိပြီဆိုရင်အဲ့ဒါနာမရူပပြိစေတာဉာဏ်အဲ့ဒီနာမရူပပြိစေတာဉာဏ်ကိုပဲဘာပြောလဲဒိဋ္ဌိဝိသုဒ္ဓိအတူတူပဲသီလဝိသုဒ္ဓိစိတ်ဓာတ်ဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိပြီးတော့ကေခာဝိပြန္နာဝိသုဒ္ဓိရုပ်နာကိုသိတာကဒိဋ္ဌိဝိသုဒ္ဓိဒါကယုတ်တရားလေးဒါကဏ္ဍတရားလေးရုပ်နာကိုသိတယ်အဲ့ဒါပါလေဒိဋ္ဌိဝိသုဒ္ဓိပဲဒါနဲ့သူရဲ့အကြောင်းကိုသူမသိသေးဘူးတဲ့ဒါဆိုရင်အဲ့ဒီရုပ်နာမှာအကြောင်းရှိတယ်ရုပ်နာမှာအကြောင်းရှိအဲ့ဒီအကြောင်းကိုရအောင်ရှာရမယ်အဲ့ဒီအကြောင်းကိုရအောင်ရှာတဲ့ဉာဏ်ဖြစ်လို့သစ္စယပရိကဟဉာဏ်ပါဉာဏ်သစ္စယပရိကဟဉာဏ်အဲ့ဒီဉာဏ်ကိုပဲပြောပါလေကေခာဝိကရဏဝိတုဒ္ဓိအဲ့ဒါဘုရားကဘောခန္ဓာကြီးရလာတယ်မိခင်ဝါကြတိုင်းမှာဘုရားတို့ပရိဒဏ်တွေလာနေတယ်စာသာတွေပါဖြစ်လဲကလနာရေးကြီးအမတန်မှနော်သိငယ်တဲ့အကြီးကြီးလေးပေါ့လူသားမျိုးတွေလာဖြစ်တယ်အဲဒီကနေအဖြစ်နဲ့မိခင်ရဲ့အာဟာရကြောင့်ခန္ဓာကိုယ်ရကြီးထွားပြီးတော့နောက်ဆုံးကိုလာဆယ်လာမပြောင်းတော့လောကကြီးမှာလူဆိုပြီးတော့ဖြစ်လာတယ်အဲဒီယုတ်တရားနဲ့အနန္တရားပေါက်ထားတဲ့လူလို့သတ်မှတ်တဲ့နော်အဲ့ဒီကရဏရေကြီးလေးဘာကြောင့်ဖြစ်တာလဲစဉ်းစားရမယ်ချက်ဘာကြောင့်ဖြစ်တာလဲသူမှအကြောင်းရှိရဲ့ယုတ်တရားလည်းပါတယ်တန်တရားလည်းပါတယ်လူသားမျိုးစေ့လေးပေါ့ဘာလို့မှကြည့်ရမယ်ဆိုပရိစ္ဆေသမဂ္ဂိုလ်လက်ကြည့်ရကြောင်းကျူတိရမှာဖြစ်စဉ်ပြပရိစ္ဆေသမုပ္ပါဒ်အတိအကြောင်းနှစ်ပါးရှိတဲ့ကြောင့်ဘူးရင်ချက်ကားပြီးတော့တွေ့ရမှာငါတို့ချက်သွားတယ်အဲ့ဒီကြောင့်ဘူးရင်ကတော့လက်ပါးပဲရှိတယ်သူအင်္ဂါ၁၂ပါးရှိတာအင်္ဂါ၁၂ပါးမှာအဲ့ဒီကြောင့်ကလက်ပါးနော်အဝိဇ္ဇာနဲ့သင်္ခါရသင်္ခါရပြည့်စရာဝိညာဏသင်္ခါရပြည့်စရာဝိညာဏဟုတ်အတိတ်ကတရားကြောင့်မိခင်ဝါကြတဲ့မှာပရိဒဏ်နေစိတ်ဖြစ်လာတယ်
ဝိညာဏဝိညာဉ်ဆိုတာပဋိသင်္ခါရစိတ်ကိုပြောတာဘာကြောင့်လဲအတိတ်ကကံတရားကြောင့်သင်္ခါရဆိုတာကံတရားကိုပြောတာသင်္ခါရရဲ့အတိတ်တွေကတော့ကျေဝန်းအများကြီးတချို့ကခန္ဓာငါးပါးကိုသင်္ခါရလို့ပြောတယ်တချို့နေရာတွေမှာဝိရိယကိုသင်္ခါရလို့ပြောတယ်တချို့နေရာတွေမှာကံကိုသင်္ခါရလို့ပြောတယ်သူ့နေရာတွေဒီပေါ့ဗျာဒီနေရာမှာတော့အတိတ်ကကံတရားကိုပြောတာအဲ့ဒီကံတရားကိုသင်္ခါရဒါဆိုရင်ဩဒီဘဝခန္ဓာကြီးဖြစ်လာခြင်းဒီအတိတ်ကကံတရားကြောင့်အကြောင်းကိုသိသွားအကြောင်းကိုသိရင်အကြောင်းကိုသိရင်အမြင်စင်ကြယ်သွားပြီအတိတ်ဘဝကနော်လူဖြစ်ခဲ့တယ်လက်ဖြစ်ခဲ့ဂျင်မာဖြစ်ခဲ့ပုံတော်ဟူရလားကွာဒဇုံပြောကဖန်ဆင်းလို့ပဲတကုရှင်ကဖန်ဆင်းလို့ပဲဆိုပြီးတော့အကြောင်းနဲ့အတွေးတွေပြတ်သွားတယ်အခုရှင်ပုဂ္ဂိုလ်ကဖြစ်နေလို့ဆိုပြီးတော့ဒီလိုလူဆက်နေတဲ့ပုဂ္ဂိုလ်တွေလောကမှာများကြီးလေအစိုးရကဖြစ်နေတာမဟုတ်ဘူးတဲ့အတိတ်ကအကြောင်းရှိတယ်အဲ့ဒါပါလေကံတရားပဲအဲ့ဒီကံဒီသူတစ်ခုလေးလားမဟုတ်ဘူးတဲ့သူ့မှာပါလေအပေါင်းခေါ်တွေပါတယ်အဲ့ဒီကံဒီဘာကြောင့်ဖြစ်တာလဲအဝိဇ္ဇာဖြစ်စရာသင်္ခါရအဝိဇ္ဇာကြောင့်ဖြစ်တာဘာကြောင့်ဖြစ်ကံတရားတွေပြုလုပ်နေကြတယ်မသိလို့လို့။ဘာကြောင့်လဲ။မသိလို့လို့ပါဗျာ။မသိလို့ကံတရားတွေပြုလုပ်ကြမသိလို့လုပ်တယ်ပြုလုပ်တော့ရတာလေရတာတော့ဒုက္ခပါပဲနှိစ္စကမသိလို့လုပ်တယ်လုပ်တော့ခန္ဓာကြီးရတာခန္ဓာကြီးရတာတော့သာသနာပါလေကိုရတယ်နာရတယ်တရားတယ်ဒုက္ခပဲ။အဲ့ဒီဒုက္ခကြီးရတာချင်းဒီအတိတ်ကအကြောင်းတရားကြီးကကံတရားအဲ့ဒီကံဒီသူတစ်ခုလေမဟုတ်ဘူးတဲ့သူ့မှာအပေါင်းပေါ်ပါလေအဲ့ဒါပါလေအဝိဇ္ဇာဩဟုတ်ပြီဒါဆိုရင်အတိတ်ကအကြောင်းတရားကြောင့်နော်အတိတ်ကကံတရားကြောင့်မလို့ဒီဘဝခန္ဓာတွေရလာဒါပဲအခုပြိဿုပ္ပံဘဝမှာလည်းပဲကံတရားတွေပြုလုပ်နေကြတယ်ကံတရားတွေပြုလုပ်နေကြတယ်အဲ့ဒီကံတရားတွေကြောင့်နောက်ထပ်အနာဂတ်မှာဘဝဆိုတာတွေရလာဦးမယ်ခန္ဓာဆိုတာတွေရလာဦးမယ်ကောင်းတဲ့ကံတွေလုပ်ရင်ကောင်းတဲ့ခန္ဓာတွေရမှာပေါ့မကောင်းတဲ့ကံတွေလုပ်ရင်မကောင်းတဲ့ခန္ဓာတွေရလာမှာပဲယဟန္တာပုဂ္ဂိုလ်တွေပေါ်ကောင်းမှုမလုပ်ဘူးလားလုပ်တာပေါ့ကောင်းမှုလုပ်ရင်အဲ့ဒါကံတွေဖတ်ပြဆိုရင်ဘာကြောင့်ယဟန္တာပုဂ္ဂိုလ်ကခန္ဓာအတိတ်ဘဝအတိတ်ဆိုတာမလာလာလေဆိုရင်ကိလေသာဆိုတဲ့အဖို့မပါဘူးကံတရားတွေသူကြီးတဲ့အတုပြနေကြမရှိဘူးကိလေသာဆိုတဲ့အဖို့ပါရမယ်ယဟန္တာပုဂ္ဂိုလ်တွေအလူဒါနမလုပ်ဘူးလားမှန်ပါရဲ့ခင်ဗျာအဲ့ဒါကောင်းဘူးကံလို့ပြောလို့မရတော့ဘူးတဲ့ကံလို့ပြောလိုက်ရင်နောက်ထပ်အကျိုးသိအောင်ပါသူတို့မှာအကျိုးပေးတရားဘဝဆိုတာရှိသေးလားရှိပါဘူးခင်ဗျာဒါကြောင့်အဲ့ဒါကုသိုလ်မဟုတ်တော့ဘူးကောင်းမှုတော့ကောင်းမှုပဲကုသိုလ်တော့မခေါ်ပါနဲ့တဲ့ကုသိုလ်တော့ခေါ်ရင်သူကအကျိုးသိအောင်ပါဒါကြောင့်သူ့ကိုကရိယာလို့ခေါ်တယ်ယဟန္တာပုဂ္ဂိုလ်များကောင်းမှုလို့ရင်အဲ့ဒါဘာစိတ်ကရိယာကရိယာစိတ်ဒီလိုကနေပြရကရိယာစိတ်ဆိုပြုကံမတ္တသူပြုခြင်းကြောင့်တော့အကျိုးတရားဆိုတာမလာတော့ဘူးဘာကြောင့်လာတာလဲပြိလိတာရှိလို့ဘုန်းကြီးတို့ကကံလေတုတ်တယ်ပြိလိတာလည်းရှိတယ်ဆိုတော့နောက်ထပ်ဘဝခန္ဓာတွေလာအောင်ပါအဓိကကံတရားကြောင့်ဒီဘဝခန္ဓာကြီးရလာဒီဘဝကံတရားကြောင့်နောက်ထပ်ခန္ဓာတွေခန္ဓာတွေရလာဘူးအော်အကြောင်းအကျိုးဖြစ်စဉ်ဒီတစ်ခုပဲလို့ဒီလိုနားလေသွားရင်မလို့ဘောခန္ဓာကြီးကိုတစုံပြောက်ကဖန်ခြင်းနဲ့ဆိုတာမဟုတ်ဘူးတကယ်တော့ဘယ်သူမပြုမိမိကိုဆိုတာလိုပဲကိုလုံးရဲ့ကံတရားကြောင့်ဒီခန္ဓာကြီးရတာလည်းဆိုတာကအမြင်ရှင်းသွားတယ်အတိတ်ဘဝဆိုတာရှိရလားအနာဂတ်ဘဝဆိုတာရှိရလားလို့တန်တရားကြီးရှင်းသွားပြီတဲ့အဲ့ဒါကိုဘာပြောလဲကေခာဝိကရဏဟုတ်ပြီအမြင်ရှင်းပြသွားပြီဘာကြောင့်လဲတန်တရားကြီးရှိတော့လို့တန်တရားဆိုတော့ကေခာလို့ပြောဒီလာဝတ္တုကြီးရဲ့စေတဝတ္တုကြီးရဲ့ဒိဋ္ဌိဝတ္တုကြီးရဲ့ကေခာဝိကရဏဟုတ်ပြီရဲ့ပြီးတော့ပါလေမက္ခာတက္ကဉာဏတက္ကဟုတ်ပြီရဲ့လမ်းကြောင်းမှန်ကုန်မက္ခာလို့ပြောလမ်းကြောင်းမှန်ဘူးလမ်းမှားနေတယ်ဆိုရင်အဲ့ဒါအမက္ခာလို့ပြောတယ်ဒီတော့လမ်းမှန်နဲ့လမ်းမှန်ကိုသိသွားတဲ့နော်ဉာဏ်လေးတွေအဲ့ဒါမက္ခမက္ခဉာဏ်တက္ကနာဥဒ္ဓိပဲ
ယုတ်တရားနဲ့တရားကိုဖွဲ့ချပြီးတော့သိတာကဒိဋ္ဌိဝိတ္တိအဲ့ဒီယုတ်ရဲ့နာမ်ရဲ့အကြောင်းတရားကိုသိတာကသင်္ခါဝိတ္တရဝိတ္တိဒါကအဲ့ဒီယုတ်ရဲ့နာမ်ဒီသူ့မှာဘလို့သဘောတရားလေးရှိပါလေလို့သုံးသက်ရသုံးသက်တာကိုတမတနာဉာဏ်ယုတ်တရားဘာသဘောရှိပါလဲနာမ်တရားဘာသဘောရှိပါလေလို့ဒါလေးစဉ်းနေတဲ့အခါဩယုတ်တရားဒီဖြစ်ပြီးရဲ့တရားလေးပဲဝေဒနာဒီပေါ်လိုက်ကြောက်လိုက်ပဲကြောက်နေတဲ့သဘောတရားကိုသိသွားအဲ့လိုတိတိဆိုတဲ့အခါမှာဆက်လက်ပြီးတော့အထုပ်တော့ဖြစ်လက်ပြက်လက်ဩယုတ်တရားကြီးကဒလဆက်ပြောင်းနေနေပါလားလို့ဒီလိုမြင်သွားတယ်ဥဒရားမြတ်ညာအဲ့ဒီညာရတာပြီးဆိုရင်စိတ်ထဲမှာတစ်ခါနဲ့ပျော်ပြီးတော့တည်ပြီးဖြစ်လာခြင်းတစ်ခါတည်းကိုယ်မရောက်ဖြစ်တဲ့နေရာသွားလိုက်တာဘုရားကရားလို့ပါလို့ပေါ့ဩမလို့ဘုရားကတော့ပါလေကိုရောက်ပြီးဆိုတော့မြင်တယ်များအထူးဆန်းနေဖြစ်ပြည်ညအထူးဆန်းနေဖြစ်ဘုဘဲကြည့်လိုက်ဒီဘက်ကြည့်လိုက်လူ့ဘုံအိမ်သားစိတ်ထဲမှာတစ်ခါလဲပြင်းတယ်ဆိုတာဘယ်နဲ့ဒီလိုနေမပြီးလို့စိတ်ထဲမှာသဘောပြပြီးတော့ဘာကြောင့်လဲလဲဘုရားတစ်ခါမမြင်ဘူးလို့ဘုရားတစ်ခါမတွေ့ဘူးသူ့စိတ်ထဲထူးဆန်းတာဟာဟုတ်တယ်သိပါလားဘောဘုရားသိတတ်ပြတာလေညိုကြီးပြားကြီးအလုံးကြီးကျယ်ပဲမြင်တယ်များပြည့်တယ်များအော်ပြီးတော့သူ့ရဲ့စိတ်ထဲမှာသဘောကျတယ်ဒီတိုင်းနဲ့ကျုပ်တရားနာတယ်ဉာဏ်နဲ့စိုက်ကြည့်ရတာသမာဓိအကောင်းလာပြီဆိုရင်ဖြစ်ချင်းတော့ကြက်ချင်းတော့ဒါတွေမြင်သွားတယ်မှတ်တိုင်းမှတိုင်းအဲ့ဒါတိသွားတယ်ငါကတော့တစ်ခါမှမတိသေးတော့အခုတိလည်းတိရောမျောသွားတယ်အဲ့ဒီအပျော်ကိုပီတိလို့ခေါ်တယ်အဲ့ဒီဒီဒီကိုမတွေ့တာနဲ့တွေ့တာရင်တော့အဲ့ဒါလမ်းဆုံးမရောက်တော့အဲ့ဒါဝိပဿနာဉာဏ်ယူကြောင်းဒီလိုပြောတာ။ဘာဉာဏ်ယူကြောင်းဩဝါဒောပိဋိပတ္တတိအတိမောခောသရကဟောဒုက္ခညာနမူပဋ္ဌာနမူပေခာသနိဂတိစေဩဝါဒောအလေးအောင်တခါတည်းရပေါ်ထွက်လာတခါတည်းရရှိရတခါတည်းရပေးရကိုယ့်ရဲ့ရှိမှဓမီနဲ့ထောထားတယ်တခါတည်းရဖြစ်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 ဟာငါတော့မကူရပြီဟောဒါလေးပြလိုက်ကြတယ်သူစိတ်ထဲအထင်ကြီးသွားတယ်ဟိုအနည်းကမေးတဲ့ယောဂီတွေပေါ့ရှင်ဆရာသောတာပန်ဖြစ်ဇဘူးတတ်သေးလားတကယ်လည်းအဲ့လိုထူးဆန်းတဲ့အရာလေးတွေတွေ့ပြီဆိုတော့ငါမဲ့မြန်ရပြီဆိုပြီးတော့အထင်ကြီးသွားတာတကယ်တော့မိန်းသားရဲ့လမ်းမှန်မဟုတ်ဘူးနော်အဲ့ဒါပါလေလမ်းမှန်အမေကအမေကဒါလေးသိရအဲ့တော့ကုတ္တရပြညာအဖြစ်နဲ့အပြည့်ကိုသိပြီဆိုရင်တခါတည်းအဲ့လိုထူးဆန်းတဲ့အရာလေးတွေတွေ့ရတယ်ကုတ္တရပဲခွန်ကြီးတို့တကယ်မှတရားစကားတစ်ခုရဟန်းတော်များသိတာဖွင့်အဲ့မှာတော့ဘုရားလေးကတရားရထိုင်ပေါ့ညလုံးတွေပဲချက်နေချက်နေဟာငါအလေးအောင်တော့ရမကြီးပြောတယ်ချက်နေဟာစီစံလေးကြညလုံးတွေခွင့်ကြည့်တော့ဓာတ်ပုံဆရာကဓာတ်ပုံချက်ပြန်ရိုက်အဲ့တော့သူ့ဆရာသွားဆရာသူ့ဆရာမင်းကွာဓာတ်ပုံမင်းဓာတ်ပုံဆရာကပြောနေတယ်အဲ့ဒါပုဂ္ဂိုလ်ကအထင်ကြီးမှဖြစ်လို့အဲ့ဒီဆရာကပြောပြတယ်သူတကယ်ကိုအားထုတ်နေတာဘူးဆရာကလည်းဟောထားတာဆိုတော့အခုကလည်းကပ္ပရာမင်းဆိုတာနေရာတိုင်းရှိနေတာဆိုတော့မှတ်တမ်းယူရတယ်နော်မှတ်တမ်းယူတော့ဒီအလေးအောင်တွေကနေရာတိုင်းတွေ့ရတယ်ချက်တယ်လေချက်တယ်လေဟာဩဘာသောဘီတိပတ္တိငါအလေးအောင်တော့ရပြီလေတကယ်ကိုထင်သွားတယ်ခြေတံကျတော့မှခုပြီးပါဘူးဖွင့်ကြည့်တော့ဓာတ်ပုံစီအများတော်မှာသဘောပေါက်သွားတယ်နော်ခုလည်းမိတွေကဖွင့်တာအဲ့တော့နမ္မနာနမ္မလာလို့ဓာတိကိုလူတွေဩဘာသာလေးရပီပီစိတ်ထဲမှာသဘောကျတယ်ပတ္တတိငြိမ့်ရဲဩဘာသောပီတိပတ္တတိအဓိမောခောသပကောအဓိမောကအရာတရားတွေဖြစ်လာဩ
ကောင်းလိုက်တာကောင်းလိုက်တာနော်ပက္ခဟဝိရိယနဲ့အားကောင်းတာလေဩဘာတော်ပိတိပတ္တတိတတိမောသောသာဘဂဝေါဒုက္ခညာနာဝိပဋ္ဌာနာဒုက္ခဩစိတ်ထဲမှာဒိဋ္ဌိချက်တယ်ချက်တယ်ဒီလိုကိုဖြစ်လာဒုက္ခညာနာညာနဲ့ဖြစ်ပြတာလေတခါလေခေါင်းကြီးတို့ဘူဒီတို့ဘာတို့ကိုဓာတ်တက်နဲ့ပြည့်တဲ့ခါမှာတိကနဲ့တိကနဲ့ပြက်ပြက်သွားတယ်လို့တရားအပြည့်လို့တမာရီရပ်ပြီးဆိုရင်ဩတခါလေအရှုကံနဲ့ရှုမှတ်တဲ့စိတ်အဲ့ဒါလေးကကတ်နေတော့နော်တခါလေဖြစ်လိုက်ပြက်လိုက်ဆိုတာလေးကတိကနဲ့တိကနဲ့ဖြစ်သွားတယ်ဒုက္ခညာနာဝိပဋ္ဌာနာဝိပဋ္ဌာနာဆိုတတိတတိလေအားကောင်းတာလေပြီးတော့ဥပ္ပခာစိတ်ကလေးတည်နေတာလေနောက်ဆုံးကနိခန္တိအဲ့ဒါကိုသဘောကျတာမာရောဟုတ်ပြီမာရောအလင်းရောက်ရပြီဓမ္မောပြဓမ္မောရဲ့ကြတော့နော်မာရောအလင်းရောက်ရပြီဆိုပြီးတော့စိတ်ထဲပျော့သွားတယ်ကျန်တော့လေဖွက်ကြည့်တော့ပါဟောသွားပါပြီကွာဒီလိုဖြတ်သွားအဲ့တော့အဲ့ဒီလိုဝိပဿနာနဲ့ပတ်သက်ပြီးတော့မတိပတ္တာเนาะဟိုအန္တရာယ်အကြီးတော်ကိုအန္တရာယ်အသေးလေးစိတ်ထဲမှာဖြစ်ပေါ်လာတယ်တဲ့ဩဒါမဟုတ်သေးဘူးဒါလမ်းမှာမဟုတ်ဘူးဒါလက်ခုတက်မှာတွေ့ရတဲ့သဘောတရားတွေပဲဒါအထူးဆန်းမဟုတ်သေးဘူးဒါမဲ့နေပုံညာမဟုတ်သေးဘူးဆိုပြီးတော့ဒီလိုနားနေရမယ်ငါလုပ်ရမှာကငါအလုပ်ခုပါလေခန္ဓာကိုဉာဏ်နဲ့ကြည့်ရမယ်လို့ပဲပြီးတော့ဆက်လက်ပြီးတော့ရှုမှတ်တယ်အဲ့လိုဆက်လက်ပြီးတော့ရှုမှတ်ခြင်းဒီလမ်းမှာအလေးအောင်ဆက်တဲ့အရာတွေဟာလမ်းမှာအဲ့လိုအမှားနဲ့အမှန်ကိုခွဲခြားပြီးတော့သိပြီဆိုရင်မက္ခမက္ခဉာဏ်နဲ့တဏှာဝိတုပ္ပိအဲ့တော့ဆက်သွားတယ်ပရိပဒဝိတုပ္ပိအကျင့်ဆင့်ကျဲသွားအဖြစ်ရဲ့ကိုသိတဲ့ဥရိယမယအဲ့ဒီတော့အဖြစ်ကိုမမြင်တော့ဘူးအပြက်ကိုပဲမြင်တယ်ဘယ်ကအဲ့ဒီအပြက်ကိုမြင်တဲ့အခါမှာစိတ်ထဲမှာကြောက်သွားတယ်ဘယ်ရကြောက်ပြီဆိုတဲ့အခါမှာအဲ့ဒီအပေါ်မှာနော်အပြက်မြင်သွားတယ်အာဒီနဝအပြက်မြင်ပြီဆိုတော့အဲ့ဒါသူ့စိတ်ထဲမနှိမ့်ပြတော့ဘူးဩဘဝဆိုတာညီမွေတရားကြီးပဲလို့သိသွားပြီအာဏာတယ်နေပြီလားညာဥဒိယပြညာဘေင်္ဂညာဘယညာအာရိနဝညာနေပြီလားညာညီဝေပါလိညီဝေရဲ့ရုပ်ထက်ကိုကြိုးစားတယ်ဘုသိတုဓမ္မတန်ညာအဲ့ဒီတော့လမ်းမှန်ကိုပြန်ရှာတယ်ပဋိသင်္ခာညာဘုသိတုဓမ္မတန်ပဋိသင်္ခာပြီးတော့ပါလေသင်္ခါရုပ္ပခာသင်္ခါရတရားတွေကတည်ငြိမ်သွားပြီနောက်ဆုံးမှာပါတယ်အနုလောမညာမက်ဖို့ရဖို့ပဲတွေ့တကယ်နိစ္စမှုရှိတဲ့ဉာဏ်တစ်မျိုးပဲဒါစိဘောဉာဏ်ကတပါးစိဘောအဲ့စိဘောလေးကသမထဏညာကိုမြုပ်လိုက်ဘယ်နှပါဘောအဲ့ဒီကိုဘောကိုဘာပြောလဲပရိပရာဝိတုပ္ပိကုရိယဗျာညာဉာဏ်ကညာဗျာညာအာရိနဝနေပြီဒါညာမောတိတမယဒါညာပရိသင်္ခာညာသင်္ခါရုပ္ပခာညာအနုရောမညာညာကလည်းပါကိုဝဆယ်ပါးလည်းကသမ္ပဒနာညာကဟိုဘာလို့မပါလဲဒီမက္ကမက္ကညာနာတ္တနာဥပ္ပိယမှာပါပါအဲ့ဒီညာသင်ကိုဝကိုဘာပြောလဲပရိပဒဝုတ္တိအဲ့ဒီကလည်းဆက်လက်ပြီးတော့အာထုမက္ကညာရပြီဟိဆိုရင်တော့အဲ့ဒါညာနာတတနာဝိတုပ္ပိပထမဆုံးရလာတဲ့မြတ်ကိုသောတာပတိမြတ်လို့ခေါ်တဲ့မေယျမက္ကထာပုဂ္ဂိုလ်မက်စိတ်ဆိုတာတစ်ချိန်တည်းဖြစ်ဟောဒီစိတ်ဒီတစ်ဆက်တည်းအတွင်းမှာအချိန်ပေါင်းကလေးတစ်ချိန်အောင်ဖြစ်မက်စိတ်ဒီတစ်ချိန်တည်းဆိုတော့ဘလောက်ဉာဏ်တယ်လဲဆိုတာမှန်စားလို့ခင်ဗျာအဲ့ဒီမက်နဲ့ပြီးရင်ခုန်ညာရတယ်မင်းရတဲ့ပုဂ္ဂိုလ်ကိုမက်ကထာ။ခုန်ညာရတဲ့ပုဂ္ဂိုလ်ကိုဆက်လက်ထာ။ဒါဆိုမက်ညာခိုက်တန်းတစ်စက္ကန့်တော့မရှိဘူးဆိုပါလား။မက်ကထာပုဂ္ဂိုလ်ညွန်ပြလို့မရဘူး။ဒါတော့အဲ့ဒီကခုပေါင်းပြီးတော့ဘယ်လိုပြောလဲ။သောတာပန်ပုဂ္ဂိုလ်။အဲ့တော့ဆက်လက်ပြီးတော့အထုဒုတိယမေရတာလေးနဲ့သက္ကဓာဂမိမေလို့ခေါ်တယ်။သက္ကဆက်လက်ပြီးတော့အထုအနာဂမိမေဆက်လက်ပြီးတော့အထုအရဟံမေ
မက်ဖို့မက်ဖို့အစုံလိုက်အစုံလိုက်နော်နောက်ဆုံးယဟန္တာဖြစ်သွားအထက်ပြည့်ပြည့်ကြောင့်ယဟန္တာဖြစ်သွားအဲ့ဒီမက်လေးပါးကိုဘာပြောလဲညာဏတဏ္ဍာဝိတုပ္ပိဝိတုပ္ပိဘယ်နှပါသမမာသီလဝိတုပ္ပိစေတဝိတုပ္ပိဒိဋ္ဌိဝိတုပ္ပိကေခာဝိတေတဝိတုပ္ပိမက်တာမက်ကညာဏတဏ္ဍာဝိတုပ္ပိဝိပရာဝိတုပ္ပိညာဏတဏ္ဍာဝိတုပ္ပိဝိတုပ္ပိဘယ်နှပါကဲတရားသင်ကြဆိုဣမာယ ဓမ္မာ